မန္တလေးမြို့မှာထင်းတိုင်းကျရံကားနေတဲ့ဆုပ်စုကပြရိတမင်းကောင်ရှာဝေကဲဆေ၏အသင်ဥကရဥခင်မောင်းတဲ့အပါဝင်အသင်သားတချို့ကိုဖမ်းဆီးသွားပြီး၅ရက်ကြာတဲ့အထိတည်င်းအဆာနာမရသေးဘူးလို့ဤဆက်သူတွေကပြောပါတယ်။မန္တလေးမြို့အောင်မြေသာဆန်မြို့နယ်အိုးဘူအောင်ချမ်းသာရပ်ကွက်မှာရှိတဲ့မန္တလေးမြို့အခြေဆိုင်ပြရိတမင်းကောင်ရှာဝေကဲဆေ၏အသင်ယုံကိုအောက်တိုဘာလ26ရက်နေ့ညပိုင်းက သောဆုကအယောက်ဝစ်တေအင်းစီကားတွင်အောင်စီနေပြီးအတင်းဥက္ကရာအပါဝင်အတင်းသတင်းလုံးကိုဖန်စီခေါ်ဆောင်သွားတာပါဖန်စီခေါ်ဆောင်သွားတဲ့အချိန်ကနေဒီကနေ့အထိသတင်းထုတ်ပြန်တာမရှိသလိုဘယ်ကိုဖန်းခေါ်သွားတယ်ဆိုတာလဲမသိရဘဲအဆက်အသွယ်ပြတ်နေတာလည်းဖြစ်ပါတယ်အော်တိုဘာလ10ရက်ကပြုတ်လောက်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဒုတိယဥက္ကရာဒေါက်တာဇော်မြင့်မောင်ရဲ့နိုင်ကိုလိုက်ပိုးဆောင်မှုကြောင့်အဖ ခံရလာလို့မြိုကန်တချို့ကတုံသက်ကြပါရယ်ဒါအပြင်ပြီးကလေးရဲ့ဘိုင်းကမန္တလေးမြို့ပြာဟိတအတင်းတခုကအတင်းဝင်လူငယ်မျိုးသားတအုပ်ကို PDF ထောက်ဖို့ဆိုရဲဆဆွဲချက်နဲ့စုံစုကဖန်းစီသွားပြရဲ့နောက်အဲ့ဒီလူငယ်နဲ့ဆက်ဆက်သူတွေကိုနောက်ဆက်တွဲဖန်းစီရမှာပြာဟိတမင်းကအတင်းကအတင်းဝင်နေကိုဖန်းစီခံရလာလို့လေတဲင်းတွေထွက်ပေါ်နေတယ်လို့ဤဆက်သူတို့ကပြောပါရယ် လက်ရှိမှာစိုးစုကအဆိရာတဲ့ပရိဒမင်းကအတင်းသားတွေရဲ့ဖုံးကားနေတဲ့ဆင်ကြမ်းရှိနေတဲ့အတင်းသားတွေကိုဆက်တဲ့ရွားတွေလုံနေတယ်လို့လေမင်းလေးမြေပြင်ကင်းတော့ဘောင်းဒီကဖောပြပါဗျာ